ဟုတ်ကဲ့ပါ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 ဟ
อ่ะบ่มาทูจาဖြစ်တယ်ဘာကြောင့်လဲဆိုတော့အမမြန်ပြောလို့ရှိရဲ့ကဘာမှာရေသူမကားတော့ရှိရေသူထီးကားတော့ငါတကားပဲရှိရေပေါ့နော်ဟောလိဝုဒ်မှာရေသူထီးကားမရှိဘူးပေါ့အဲနောက်တစ်ခုကဒီမိုက်တဲ့ရေသူမကားရေသူထီးကားမှာထူကြတာထူကြဆိုခုခုခုပေါ့နော်ကိုယ့်ဘာကိုထူကြတယ်လို့ဟိုထင်တာကတော့မိုက်စက်ကောင်ကြီးစကားမပြော เออนางงามก็ยีดูมากาส่วนยีดูมาสกาပြောเลยเออมาสกามายีดูมายีดูเดียวสกาไม่ပြောปิ๊ดตรุ่ยไอเดียแล้วโหสกาไม่ပြောเลยဆိုပြီးတော့ จีนเนี่ยอะไรဆိုတာတကူအမဘွားတကယ်အမှတ်တရဖြစ်စေခဲ့စကားနှစ်ကားရှိပါတယ်အဲပထမကားကတော့ရာဇဝင်ကားကြီးပေါ့ချစ်တော်အရိနာပူရိုက်မဟာအောင်ပွဲပကံခေရာဇဝင်ကားအဲ့ကားကြီးကတော့ဘဝမှာအပင်ပန်းဆုံးကားပဲဘာကြောင့်လဲဆိုတော့ရိုက်ကူးရဲ့ရက်နေဆယ်အတွင်းမှာဟိုဆက်နိုင်အေးရတဲ့ရက်ဆိုတာ၃လေးရက်လောက်၃ရက်လောက်ပဲရှိတယ်ကျန်တဲ့ရက်တွေညနေနိုင်တို့လေမိုးလင်းတယ်တအားပင်ပန်းတယ်အဲ့တိ
ောတယ်ဘောဆိုတော့အဲ့ဒီအချိန်မှာပကံဟန်နဲ့ပြောနိုင်တဲ့ဇန်ယွေးစရာဆိုတာမရှိဘူးဘောเนาะနောက်ဟိုဗမာသွားရှာမလဲဘောဆိုတော့အဲ့ခါမှာအမကိုအမမေမိတ်ဆွေလာနေပြီးအမကိုချင်ချင်ပေးတယ်အဲအရင်ခေတ်ကဝင်းဦးရဲ့ဟိုဆန္ဒမဂ္ဂဇင်းရှိရဲ့မဂ္ဂဇင်းထဲမှာဆိုရင်တော့ဒီဆရာနဲ့သူကနေပြီးတော့ဒီပကံခေတ်ကိုဒီအရေးကြီးခေတ်ကိုခြေချန်ထားတဲ့ဝတ္ထုအခန်းဆက်ဝတ္ထုတွေရေးခဲ့တယ်ဘောเนาะအဲ့ဝတ္ထုတွေပြန်ရှာဖတ်မယ်ဆိုရင်တော့အမတို့ဒီအဲ့ဟန်နေစကလုံးတွေရလိမ့်မယ်ဘောအမဘယ်သွားမလို့လဲဆိုဘယ်သွားပါဇန်ဟဲ့လိုမျိုးလေးပေါ့ရေးထားတယ်ဆိုတော့အဲ့လိုမျိုးကိုဗမာရှာမင်းစေကမတို့ကစာပေပြိမှန်စာအုပ်တိုင်းမှာရှိရဲ့ဒီဘုရားစာကြီးတိုင်းမှာမတို့သွားရှာရဲအဲရှာပြီးအဲ့ရနေမှာပြောမလို့အဲ့တုံးကလည်းတကယ်ဟိုဟိုစာကြီးတိုင်းကဌာနဒီတောင်းရှိသူတွေကလည်းကူညီပါတယ်ကူညီရဲဆိုတော့အမတို့ကစာအုပ်ကိုအဲ့မှာပဲယူယူပြီးတော့မိတူဆွဲတာပေါ့နော်ဒီမဂ္ဂဇင်းထဲကနေပြီးတော့မှဒီဝတ္ထုတော်တွေသူသူပါတဲ့ခန်းစက်တွေဝတ္ထုတွေကိုတော့မိတူဆွဲတယ်သူတွေဆွဲခွင့်ပေးတယ်ဆိုတော့အဲ့ရနေမှာမတို့ကဒီရသလောက်ပေါ့နော်အကုန်လုံးကိုမတို့ယူပြီးတော့မှအဲ့ဝတ္ထုတွေဖတ်ရတယ်ဖတ်တဲ့ကောင်မတို့စကားပြောဟန်နေယူပါဘူးအဲ့ခေတ်ကဒုဟန်မျိုးရှိတယ်လူမျိုးပုံစံရှိခဲ့တယ်ဆိုတော့အဲ့ရနေမှာဖတ်ပြီးတော့မှမတို့ဒီပြောမယ်ဆိုလို့ရှိရင်ဇန်ညုံကိုခွဲရတာပေါ့ဒီအချောင်းညာနဲ့ဟိုကိုက်ညီတဲ့ဇန်ညုံကြီးဟိုပြောမယ်ဆိုအဲ့ခင်းနဲ့ကိုက်ညီကဇန်ညုံကိုခွဲဇန်ညုံခွဲနေတဲ့အချိန်မှာပေါ့နော်စက်တင်မှာပဲမတို့ဒီခုနပြောတဲ့ဟိုအရေးကြီးကေပေါ်နော်အဲ့ဒီပကံခေရဲ့ဒီဇန်ဟိုဝတ္ထုတွေကိုရေးခဲ့တဲ့ဆရာနန်သူရဲ့လိပ်စာကိုမတို့ရှာတယ်။ဆရာနန်ရှာတဲ့အခါမှာဟိုကံကောင်းစွာနဲ့ဆရာနန်သူကိုမတို့ဒီပြန်လဲတွေ့ခဲ့တယ်။ဒါပေမဲ့စိတ်မကောင်းစရာကောင်းတာကဆရာအချိန်မှာဟိုပြောမယ်ကျန်းမာရေးအချိန်နဲ့အရင်ဆိုးရွားနေပြီပေါ့။ဆိုးရွားမှဟိုအိပ်ရာထဲမှာအောက်ဆီဂျင်နဲ့အသက်ရှူရတဲ့အချိန်တွေပေါ့။ပြောလို့ဆရာနောက်ဆုံးအချိန်တွေရောက်နေပြီပေါ့။ဟိုပြောဆေးရုံတက်လဲမရတော့ဆွဲခါမှာအိမ်မှာပဲတက်တောင့်တက်တာနဲ့သူ့ရဲ့ဟိုနောက်ဆုံးအချိန်ကိုစောင့်နေရတဲ့အချိန်ဖြစ်နေတယ်။ဆိုတော့ဆရာဒီနေ့ကအောက်ဆီဂျင်နဲ့နေရတယ်ညာ၈နိုင်နဲ့၉နိုင်တနိုင်ရွက်ဆရာစကားပြောနိုင်တယ်အဲ့ဒီချိန်ပြောတော့မှလေသံလေးပဲသူကပြောနိုင်တယ်ဆိုတော့အဲ့ချိန်မှာမတို့ဆရာအိမ်ကိုသွားတွေ့ခါမှာပြောပြရတယ်ဆရာကျမတို့ကတော့ဒီပကံခက်နဲ့ပတ်သက်တဲ့ဇကားကြီးရိုက်ဖို့အတွက်ပြင်ဆင်နေရယ်ဆရာရဲ့ဝတ္ထုတွေလည်းကျမတို့ကဖတ်ပြီးပြီဟိုကျမတို့ရသောက်ရှာဖတ်ပြီးသွားပြီပေါ့နော်ဆိုတော့ကျမတို့ဇညုံးကိုလည်းပကံဟန်နဲ့သကလုံးတွေသွားဖို့အတွက်ကိုဟိုဆရာကိုပြင်ပေးစီခြင်းနဲ့ဒါပေမဲ့ဆရာကတော့ဒီလိုမျိုးခြေနေဖြစ်နေပြီဆိုတော့ဆရာကပြောဆိုရင်ရတယ်သူစူးစမ်းပြီးတော့ပြင်ပေးမယ်ဆိုတဲ့ခါမှာမတော်အဲ့ဒီအချိန်မှာဟိုဇန်ညုံးအကုန်လုံးကိုမတော်ဒီခေတ်စကလုံးနဲ့ပဲတွားလာတယ်။ဟိုမှာဘယ်သွားမလို့လဲ။အဲဘာလုံးနေလဲ။အဲအဲ့လိုမျိုးတွေပေါ့ရိုးရိုးစကပြောနေပဲတွားလာတယ်။တွားလာပြီးတဲ့အခါမှာဆရာတွေ့ရဲ့အချိန်မှာမတော်ဇန်ညုံးအကိုပုံမှန်စကားဇန်ညုံးအတိုင်းပြီးနေပြီပေါ့နော်။ဆိုတော့ဆရာရလာခဲ့ဆိုတော့မတော်ကညာတိုင်းဟို၈နာရီဆိုဆရာအိမ်ကိုရောက်အောင်တွားတယ်။တွားလို့ရှိရင်အဲ့ဒီအချိန်မှာဆရာအိပ်ရာထဲမှာဘေးကနေမတော်ဇန်ညုံးတစ်ချောင်းချင်းဖက်ပြရတယ်။ဖက်ပြတဲ့အခါဆရာမတော်ကအဲဟိုဘာလဲမင်းဘယ်ကိုသွားမလို့လဲဆိုရင်ဆရာနေပြီးတော့ဘယ်ကိုသွားပါဇန်အဲစကားတယောက်လိုက်မဲ့ဘယ်ကိုသွားပါဇန်ဆိုတော့တချောင်းချင်းတချောင်းချင်းကိုအမတို့ကဖက်ပြပြီးတော့ဟိုလိုက်ရေးရတာပေါ့နော်ရေးရပြီးတော့ဒီဇန်ညွှန်းကြီးတစ်ခုလုံးကိုခက်ခက်ခဲခဲနဲ့ရေးရတယ်ဇန်ညွှန်းပြေကဆရာကပြောလဲဆိုရင် "तू ဝမ်းသာရဲ့"တဲ့ "तू နောက်ဆုံးအချိန်မှာဒီလိုမျိုးပကံခေရဲ့ကာကြီးတကားရဲ့ဇန်ညွှန်းမှု
ตัวเจ้านายที่มาตัวเปลี่ยนตัวเปลี่ยนตัวนั่นเลยบอกเสียบางครั้งคิดกูจะโดนชิดเดียวตัวบอกเสียเสียนะสงสัยมาเรามาตัวยาวลงไปด้วยพี่ว่ามารู้การตัวอีเดชิมาเสียสงวนเลยสักการ์ยูลองเสียที่มาชิดตัวยาวกูบอกถ้ารู้เส้นยงบอกแต่วิชาเนี่ยเป็นตัวพี่เลยเป็นแค่เหี้ยห้องไปยาวอยู่ไม่สวยกันมารู้ว่าโอ้เจ้าเองถึงอาทิตย์ชิดตัว ยูพี่ก็ตรงเยอะเวซ่าเวซ่าเพราะแค่คิดในเรื่องเนี้ยพี่ก็ดูแลทุกอย่างเลยบอกสรุปไอ้คำว่าที่ยูพี่เอาสาวกูใช้คำว่าเพราะว่าไม่ใช่เราไอ้ยูพี่เอาเพราะว่าส่วนนี้เนาะไอ้ยังจะไปสรุปมันทั้งหมดแต่บางทีบางรอบไปมารู้ยังเลยบอกสรุปไอ้คำว่าแค่ที่ยูพี่เอาสวยๆดูสวยๆคำว่าเสียวตรงบอกสรุปที่เสียวตรงมารู้ใช่เลยใช่ไหมคำว่าเสียวตรงเลยบอกที่เราเสียวตรงเลยที่สักการ์ตัวกูที่เสียวเวซ่าที่กระตุ้นยูพี่กระตุ้นเยอะองค์ในเ
kek kek deh. Tapi pi nak zon tu la rasa gua cie kamera mau pi deh bano. Dah lo, tu jah zon di jah zon kai bo. Eh, nak tu kalo monya iman yu bo. Eh, monya iman yu solusian. Oh, salah ni, mau salah ni mau di nagi ni tu la bano. Nagi tu lekak jah lo. Oh, jauh zon mana ni mah lau cie monai ni macam bule, macam bule. Malu ye deh di. Sekali mana itu ye, ini rumah ini atau siapa ini juga, malu asal tau sah. Di nengin jadi di kah yang sah, di asal sah ini gua malu ini ni, oh, eh asal sah ini gua ni ada ke siapa ini, siapa ini juga terus ini malu asal sah malu ngah biji. Eh tu, oh ni ni juga siapa tu lah, ni ni nampai ngah ni juga tu lah, pemain itu nengin jadi ada di siapa, so ini aja lah tu lah, di ni le mau nanti dulu le sah beri dia. Yang mana dah awal, ha, orang tu yang ya, cuma boleh mahu yang ni bukan, so biar kamera saya siang. Amau di mana yang cima, yang kau mesti naik, biar so. Amau yang kita ni cuma orang macam aku, belum naik cici bukan. Kau yang mahu juga, pasang siang, kau siapa pasang siang cakap, nengen zaman ni nasi tu lalu lulus. Tular tu dek, di mana ni belau di pamer so tu, tu alam aku yang kau mesti bukan. Hai kamera, kau macam mana ni pernah cakap bukan, yang kau mesti. Kalau tu kau ini nama, mahu dah yang cici cewa tak biar, apa ni lepas biar, apa ni lepas bukan, tu tau. Cik tua rumah saya sangat cium cium tu nak betul dia bukan tu tapi hengaru kotor kali tu cima bukan so, hari kamu pergi tu di mana yang jauh baru lu kalau lokasi ni kalau biasa siwa le, apa ni le kong le kong le, kau yang mana lokasi ni apa siwa kamu, kamu di mana tu jenuh kong biasa mana, sama ini masa kau pergi dia le bu, so dia kamu le, siapa itu tu bukan utus lah, bukan utus apa sih yang leh di, di tiup sah ni yang leh mian, so. Oh, tu kek, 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 pin mana caya, boh. Di sekarang tu emak dia ro, di nak kene tu lah, boleh. Nah, ini kamera amat emak dia apa leh soin. Di sobi tu sih, tahu soin kan ni ya. Senyum, oh, betul lemah masih je, betul lemah jaro tu ah. Cao yang lihat apa leh? Eh, mau nyomai ada tu mah di tahu tu ye, boh. No, tahu kunci sih terus misal, miba tu bom tu, aja orang lu. Oh, tu ah cukup membangun ye. Unau tahu tu kau tadi wah leh soin. Cao yang lihat apa leh? Sekuat dia membawa. Eh, cao yang kono senyum dia mah kuba ku pin miba. Oh, sekarang dia pergi biar, biar mereka senyum je dah. Ikan malay, siapa yang ni bawa sekarang lawan itu malay? Eh, oh, biar mereka suka sini di mawam ni gue ni bawa. Sekarang dia kau ni senyum ni kau ni, mai aku bawa sekarang lawan itu. Tapi rumah mesti jauh, mesti siapa itu kau ni sekarang lawan tiada bawa. So, eh, yang ni malu yang orang sudah dah bawa. So, nak aku pandai sekarang kalau di minum ya senyum, oh, sebab susu ya, walaikum malu. Tapi aku mesti ada tujuh jam sudah bawa.